chemical ချိပြီးတော့မှအရန်အောင်မှနောက်ဆုံးထိချွတ်ထားတဲ့ချဲ့စပယ်ပေါ့နော်ချဲ့လိုမျိုးပဲအဲ့လိုနောက်ဆုံးထိချွတ်ပြီးတော့မှအရန်အောင်စုပ်ပြတ်တက်နေတဲ့စပယ်တွေအတွက်heavy လာအပိနေပြည်သက်ရောချဲအပိပြည်သက်အားလုံးမင်္ဂလာပါချဲအခုကတော့ဒီပေါ့နော်ရန်ကုန်မှာရှိတဲ့ heavy လာရောက်နေတာဖြစ်ပါတယ်ချဲတောက်လျှောက်ပွဲတွေအများကြီးစုပြီးတော့မှာပေါ့နော်ဒီစပင်လည်းမလုပ်ဖြစ်ဘူးဆိုတော့ဒီ chemical ချိပြီးတော့မှအရန်အောင်မှနောက်ဆုံးထိချွတ်ထားတဲ့ချဲစပင်ပေါ့နော်ချဲလိုမျိုးပဲအဲ့လိုနောက်ဆုံးထိချွတ်ပြီးတော့မှအရန်အောင်စုပ်ပြတ်တက်နေတဲ့စပင်တွေအတွက်ပေါ့နော်ချဲတို့ treatment လေးလုပ်တင်ပါတယ် treatment ပြောပြလိုက်ပါဦးမှာ clinic treatment လေးလုပ်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါလိုက်ကြည့်ပါ Ay, candy stove, sweet like sugar. Down south, shot it, she a looker. Ay, from the dirty, let us crook it. It's a bag, better book it. See the pigs, better book it. I ain't looking stupid on the late night, no. I used to get grounded, now I take flight, whoa. Sharks in the water like a great white. Candy paint, what you think? Take it to the bank. Pulling rank, pouring drink, filling up the tank. Candy paint, what you think? Take it to the bank. Pulling rank, pouring drink, filling up the tank. Sweet like Zack and Cody, holy moly. I've been hit the branch, now I need the burley. Been dressing, been impressive. Put up on that, she look rich, just a fake, I can see through. She pull up in that top, that's a see-through. Hit it once again, that's a sequel. I don't want no friends, I want seek notes. I was pre-vote. Candy paint, what you think? Take it to the bank. Pulling rank, pouring drink, filling up the tank. Candy paint, what you think? Take it to the bank. Hello ကျတို့အခုကတော့စပင်လေးလုပ်ပြီးပါရေးချက်ရမ်းကြိုက်ပါတယ် heavy လာကတော့ကျတို့ရန်ကုန်မှာလည်းဆိုင်ရှိရမန်လေးမှာဆိုလည်းနှစ်ဆိုင်တော့ရှိတယ်62မှာရော28မှာရောရန်ကုန်မှာဆိုလို့ရှိရင်တော့ကျတို့အခုဒီသင်ငန်းကျွန်းဇော်နာမှာရှိပါရှင်အခုဆိုလို့ရှိရင်ကျတို့ heavy မှာဆိုလို့ရှိရင်နောက်ဆုံးပေါ်ပေါ့နော်နီးပညာရယ်နဲ့စပင် treatment တွေ health treatment တွေလည်းလုပ်လို့ရတယ်တနေရာထဲမှာလက်သေးစပင် spa body spa အကုန်လုံးပေါ့နော်giant spa အကုန်လုံးရပါတယ်ဆိုတော့အားလုံးပဲကောင်းမလေးတွေရောယောက်ျားလေးရောလာလို့ရပါတယ်ရှင်ဆိုတော့ကျဲလိုမျိုးစပင်ကိုလှုပ်ချင်တိုင်းလှုပ်တတ်တဲ့သူတွေအတွက်ကိုယ်စပင်လေးမပြတ်စည်းဖို့အတွက်အာမခံချက်ရှိတဲ့ healthy လာကိုလာခဲ့ပါလို့ဖိတ်ခေါ်ပါရှင် You wanna ball with me, ball with me. Boy, I got my dogs with me, dogs with me. Know the money calling me.